ิสงโฆมุงโตพิสงโฆมุงโตอังคารชินทุญาติโตพะยาอังคารชินทุญาติโตญาติเวโรญาติเวโรเมตุมาโตติเมตุมาโตติตันตระเตหิโกตันตระเตหิโกวสิยมาวสิยมาแก่ลอยามาแก่ลอยามาญาณไนกังโมญาณไนกังโอชินตองดาโอชินตองดายะโลละติยะโลละติจิตปาโตจังจิตปาโตจังกรณกง3บาเนตะกวาตะกวาเมงา5บาเนปิสงโฆเมงา5บาเนปิสงโฆทีละโตเมตโตโกทีละโตเมตโตโกจิตตองขันอยู่จิตตองขันอยู่สอดติจะบากงลีสอดติจะบากงลีชินพยาชินพยาเมตโตโตติเมตโตโตติยะนิยะกูยะนิยะกูจุโลยะโตจุโลยะโตอามุอสุสุโตยิอามุอสุสุโตยิโกบาတော်ကိုဘာသာတော်ကိုဝန်လီပြီတော်ဝန်လီပြီတော်ဘဝခန့်ကဘဝခန့်ကဘဝတပါဘဝတပါကျောင်းတော်လီပြီတော်ကျောင်းတော်လီပြီတော်ဘာခင်ကြီးကိုဘာခင်ကြီးကိုအမြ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 ပြေဝေပါကုန်၏အမြပြေဝေပါကုန်၏ရှင်ဘုရားရှင်ဘုရားတို့တို့သည်တို့တို့သည်ယနေ့ယခုပြုလောက်ရတော်ကောင်းမှုအစူစူတို့၏ကောင်းမှုအစူစူတို့ဘဝကားတို့ကိုဘဝကားတို့ဤမိတနံဤမိတနံရှင်မင်းရှင်မင်းနတ်တို့တနံတို့တနံအကြမင်းအကြမင်းငရေတနံငရေတနံမြမမင်းမဆာ၍မြမမင်းမဆာ၍ဘုံစေတဘုံဘုံစေတဘုံကျင်းလေးကြောက်ကုန်သောကျင်းလေးကြောက်ကုန်သောဝိနေယဝိနေယဒုက္ခိတာဒုက္ခိတာဒုက္ခိတာသတ္တဝါနန္ဒသတ္တဝါနန္ဒနန္ဒမြတို့အားအမြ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 ပြည့်ရပါကုန်၏ထိုမတပါထိုမတပါမြပြလာစွာမြပြလာစွာနတ်ဒေဝာနဲ့ဒေဝာနဲ့ဝဲပင်ကျင်းပင်နေပင်မကြံနေပင်မကြံလုံးစုံမြစွာလုံးစုံမြစွာတတ္တဝါတို့သည်တတ္တဝါတို့သည်လွန်လီပြီသောတပတ်ခန့်ကဘဝတပါဘဝတပါကျောင်းတော်လီပြီသောဖခင်ကြီးနံဖခင်ကြီးနံအတူတကွာအမြရာ၍အမြရာ၍ဝမ်းမြောက်ဝမ်းသာဝမ်းမြောက်ဝမ်းသာသာဓုသာဓုသာဓုဟူ၍သာဓုဟူ၍ကိုယ်ဆိုနိုင်ကြပါစေသောကိုယ်ဆိုနိုင်ကြပါစေသောအာကြကြအမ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 ြယူတော်မူကြပါဘုရားသာဓုသာဓုသာဓုအာလုံးကြကြအမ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 ြယူတော်မူကြပါဘုရားသာဓုသာဓုသာဓုအာလုံးကြကြအမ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 ြယူတော်မူကြပါဘုရားသာဓုသာဓုသာဓုအောင်ကြမ်းမှာရှင်းတယ်လို့ဆန္ဒပြောကြပါစေ။